ဩစုကလေးကအထုကေကွယ်လေးလိုဘဒိုနာနာဖို့ခဲလဲတနီကီတိုကစီလွနီလောက်ကနွီတော်နီလောအထုကေကွယ်လေးလိုဒေါက်ဆောတာကလနီဒေါက်ဆောလပကပဖာရနီတူဖာကမီဝဲဝော်ရောတဝဲတော့ဝော်ရောလမိုင်းကလေးတဖာဒါကကေမန်နီပွဲကွေဝော်သူကောကာမပွဲရီပါဒေါက်ဆောလာရှိုမူထော်ကလီဆိုကောခေါ်တူဝဲလခုသိဒါထော်တူမန်နီပူခေါပလလက်သူပူတက်တော်တာကိုဒါမကလီတဖာဟေဒေါက်ဆောခိုးကေတူမဒိုပက်တီနိုဖာဒေါက်ဆောဒါကတော်ဆန်နီပါသူကောကာဒါဗညိုခါလောတီဘိုကောဖူတဖာကိုတမွေကရတဲ့ဖူခိထော်တရူတော့ဆော်တော့ကုတုခုကလေခိဟာထော်ဝီလိုခိတမတို့ပရဆခဝဲဂိုဘင်္ဂလာဒေဝီတကတူအထော်ဝဲဒဘဆဘဒိုဂေအလောဝဲတောင်ဆော်ဖာနီလောအိုခိုဒိုနတ်ကုနော noi kho gosapo klemule me woro dewe kle no woro lamain kle tapha khine le phidya tupa purapha besa khawe kho tuko ka ni tukhu we do thi kle khoplule riba ao go wi hetho tura ge yeblu kho telo we ni lo klemu tapha yi khine le phidya tupa purapha besa khawe me nya tole le letho kilo tapha tuko ka klokli pasa no apwa pakhu o do o bwa ko ga kubu phle do da lo ba yo go tami tamo hi ni kha tam da be ni lo de le ko စေဝရကောစာဟောကဘူးလမိုင်းမုကနေခောစာတဝဖတို့ကပါတဖာမလွဲကစဲအစလာခွိတဒလောတဖာသူကောကမာထောသူကဝတဟုတာကေတဖာဝေမာထောကေပါလဲထိကလဲတသောပါတသောကေယေဘလူခိုတဲဝင်နော်ဖဲလာယူလီခိစီခောသောနီလဲဝေဝရောလိမောချံတဝောတော့မောကနင်းတဝောပဲဆဲသူကောကသူတဖာဟဲ့ထောလဲသူကလိုခိုဒါတို့ကဲထောတော့ကညွန်တော့ကလိုတတုဖလဲသူမတို့ခင်းနယ်လေသူပါဖို့တဖာနေနော်သူကောကမာထောကေပါခိုတကေအိုဆိုဒနီတီပါကေဒလဖရဲကောက MSFC ဟောကဘောတမဆေတော့တမပူဖလက်ဝဲကလုခိုမစ်စုတိုတဲဝင်နော်အခေကြီးဝဲထော့တဆက်ဖို့လောသူကောကအတူဖိုလဲစီလောတမလိုဝီတဖာဟက်တူအိုဝဲလောလဲဝော်ရောမီကြီးလဲရစ်ဖြူမီကြီးအိုဝဲလောလောစောတတာလဲနောခော့ကလမ်တူနေဒါဘဆက်သူတပါဝူကေခီအိုဝဲလောလက်တော့ဤကမ်လက်တဖာဂေဒနစ်ဒီပါသူကောကမပွဲအားထော်အီပါလောဖဲလာယူလီခိစီခွီသောနီမူထူစီခိနာရီဆောက်တော့ခိကပါတတူဘူးကလုဖတ်တို့ကလီလသူကောကခါလဝဲနေလလော့တဲ့ဝဲတာဖဲလိမောချံသဝောဘူးခိုဖိစပွားတကတော့ပေါ်ခွာတကဘာဒိုဘတ်တီဝဲနော်တကပါဝော်ရောတဝဲကလဲတပါတတူတဖာကဲထော်တလော်လော်ဝီတိုလီတော့ဘလက်ထော်ကီလော်တော့တိုလီတော့ပနီတဖာသူကောကအသူခေးကလိုစီအိုဝဲကေလောကောဖူဖာတဲဝဲနော်ယူရိုကောဆက်ဂလီဆိုဝီလာရှိုအိုတူလောမူထော်ဂလီဆိုကခေါ်တူဝဲလခိုတီအမ်အန်ဒီအေထော်တူမန်နီအော်လဒါဆက်တော်ဖူကိုဘူးနေမေဒါတူမတိုဒါဆက်ကလော့ဒါဘီဒါဘဲလော့တူလောကာအဟိုဝီဒါဆက်ကလော့လော့တူလောကာအင်းနေခေါ်ပလက်တေတော်တာကိုဒါမဲကလီတဖာဟေတောက်ဆော်ဟိုဂေတူဘူးလီတာပါဖလာဘူးပက်တီနိုဖာခါဝဲဂေဒါတင်ညာပါနေလောဒါလဲမပွဲအားထော်တူဂီပါဆိုလာရှိုမူထော်ဂလီဆိုကခေါ်တူဝဲလခိုတီဖာဒါနိုဖာလောကာတူဂီပါဖဲကောဆာလာရှူဟောဂဘူတောက်ဆော်တဖာ၏ဒါဆက်ကလိုလော်တူလော့ကတော့တောက်ဆော်လက်တူဆူတဂရရိုအကတဖူ၏သူကလိုလဲလက်မပွဲအားထော်ဂီဘာတဖာတတူတပီအော်တဖာသူကလိုတဖာလဲတဂဝတီခာမူထော်ဂလီဆိုကခောတူဝလခိုတီတဖာတတူဖော့ကွီအော်လညောညောပူနေမီနာတူပူတက်တော့တာကိုတမက်ကလီပါဟီတောက်ဆော်တဖာဟူဒါဆက်ကလိုတပ်တပ်ပဲလော်တူလော့ကဟူ၏ဒါစင်ညာပါလဲလီပါဖလာပူနေနော်ယူရိုကော့ဆက်ဂလီဆိုဝီလာရှိုအိုတူလောမူထော်ဂလီဆိုကခောတူဝလခိုတီသူကောကဘာဒပလကွေအဝီလော်ကီနိုကီကဆတ်ထာခူသူကလဆူနနိုင်ဦးတော့ကကဒါဆက်ကလိုပွားနေတာခူသူကလဂောကီရဲမျက်နှာတဖာသူမတို့ဖော်နေအဝီလော်ကီမဝဲတသမီသမို့ကြီးတသိညာပါနေလောတကပါသူမတို့တော့ကိုတိုဝဲကလိုတဖာဘူးဒါဆော့ခူးသူတဖာဟာတော့ကွေလဲဒါကလခူဒါခူးနေတဲတော့သာကိုတမက်ကလီတော့ဒါကမာပလော့ကီတမက်ကလီတတူကလဲတဖာကြီးနဲလောခါဝနေလော
တတုတို့ဘာမင်ညာပညိုခောကမလဝီသူကောကလည်းဟက်တီလိုမေပိုလေဂလီကလာမသီတာတော့သူကောမေတ္တမဂမတဖာဒေါက်တာဆွေနေပါကောဂလီဆိုတိုမီသဖူခေထော်တရူဖဲလောက်ကခုသောနီလောဝေဒူသဘောကလာဒါသလိုကြို့တော့တဆာဟီလေတတုကဲထော်တူကမလဝီဆိုဒါသူထော်တဖာသူကောကဟက်တီလိုမေပိုလေဂလီကလာတော့မသီမဝောထီဖိုကောဖိုကမင်တဖာဒါကပါဖိုတောဆက်ကိုကောခေထော်ခါဝဲထူကောကတဖာစီကောကေကွဲခါဝဲနေလောလက်ကလီဆိုတိုမီသဖူပရဆခါလောက်ကင်တိန်ဒီကိုခိုင်နန်းစံတော့မြောက်ဦးကောစာတဖာဘူးကလကျိုးတဆဟိနော်ဒဗုဒပါတသူထော်လော်လေကမလဲလက်ထော်ကီလော်အလော်တဖာဓာတုကဲထော်တူပါမညာပညိုခောကမလဲဟက်တီလော်မေပိုလေဂလီကလာတဖာမဝဲတပြူခောကေကွဲဖလာခါဝင်နော်ယူရိုကောဆဲဂလီဆိုဘဒရူပိုလေအိုဖဲဝီလာရှိုတော့ကပိုကပါတဖာကတူလော်တုကလဲကောမထွဲကိုပြောတရူမသောဝဲတဲ့ထုထော်ဘောပါရာလော်ဝဲခေါပလူလေဝီချက်တဆောဖဲလောက်ကဟူတော်နေနော်တဝခင်းနွီတို့ရဒါရဂလဲလော်ခီဂလီကလာတဟက်ခါလော်ဒါတဖာဟဲအားထော်ခီဆာဝီဒကလူတို့ရဒါရဂလဲစထော်ဂလီကလာတဟက်ခါလော်ဒါအိုဝဲခီကထိုးခါခါလော်မာစာတို့ရဒါရဂလဲလော်ခီအိုအားထော်ဝဲအဘလော့သက်ထိုးခေါ်ကရခါခါဝီကရက်သပလီတဖူလဲမေမထွေတဟုတ်တေတေညာဂောဘျောတတုကလဲတော့ W Institute ISP မြန်မာပပလာခါဝဲဖဲလောက်ရေသောနေနော le go bingladi tapa phla do tapa tarpha su tho wi loki kuru ko kle chei ha sina le apwe we thi ko le da sa to yi yi ha tho we le mu da do khe ha tho kwi we le thi ko pu wi loki thi ko yi tumuto persa ka we wi ta gu do o tho tapa sa bu do ge tumuto khuna do tho tarpha lo kha we ne lo thi ko ne kwa sa me ba dana ta pho do ma li mu glo we kwa si ko lo we lo bwa a go ti te li da sa to tu kho lo da ga ma pu tu kwi da ma plo ma go ta pha li wi ကောဘင်္ဂလားဒေ့သူမတို့ခုနတို့ထောသူကုကလတို့ဆူဝခအဇမန်တဲလောဝဖဲကွေဟူဖလာဘူးနော်တထောတာပတို့တပဖလာထောတပသာတဖာဘူးဒကမလောပေါကွေဘောလဲပဖလာထောတပသာတဖာကိုသူဝဲဘကတော့တပတပဲတဖာအာဝကိုဘဘူးထောသကရသီတီဝဲပါစာဖဲမားနီနေဘောလဲပဖလာထောတပသာတဖာလဲနူလောဝဲဆူကိုတိုခုကလဟီဝီလောကီရှိဟာစီနာဟထောလဲမူဒဝီခေဟာထောဝဲဆူကောကလနေနော်သူမတို့ခုနတို့ထောတဲလောဝဲလေဒကဒူအထောတဘဆဘဒူဝီလော်ကီဘင်္ဂလားဒေ့ကမ်လလဲအကကွဲတဖာဟာထော်လဲကလမ်တော့မလာကပေါ်ဝဲတမန်နေနော်ပတိကောထူဖလက်ထော်လီဟူဖသခုတုံမလော်ကေတန်နီခိစတီနီအိုစာဇိတ်အနတ်တဲဝဲနေနော်ဒါဂိနေထူသတော်တဲဝဲလဲတဟိနေတသဘလီလဲကောပါကစ္စတန်ဝီဒါတူဖလက်ထော်လဲမော်ဆိုရိုဆူပူဖဲဒေါထိုးခွိကရနွိစီတနေတော့အခေဤခီတိုကီစီလွိနေဘူးတတိပါဝဲနေမေကောဘင်္ဂလားဒေ့တထူဖလက်အဝတဟူကေလော်ကေအဝဲတဲဝဲနေနော်ဖဲမဟာနီနေဘလပဖလာထောတပသရဖာယလက်နူလောဝဲစုပဒူပါလီမန်တော့ကွေဟူဖလာဝဲကလုတဖာဝေကိုတုခုကလအပါဒါဝကလောတဖာစီကောဓမ္မဟဝကွေဝေဘထောတာပဒူတဖာကပါဒသပိသူကဲထောသတ်တော့ဘဲကောတဖာဘဲဆေခုထဲတာဖဲမားတတော်အနေနဲ့ဘွားဟူစီကဘလေတီတေဝနေလော